တိုင်းသားတွေရဲ့ဝေစားစင်မှုကိုကြည့်မယ်ဆိုလို့ရှင်တော့ကျွန်တော်တို့လူမျိုးတွေရဲ့တိတ်ချစ်စရာကောင်းတဲ့မတူကွဲပြားတဲ့ဝေစားစင်မှုအဆင်အသွေးတွေကိုကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ် This day ဝစ်စင်တဲ့ National Caution ကိုပြန်လည်ဖန်တီးတဲ့အခါမျိုးတွေမှာတိတ်ကိုတာဝန်ကြီးပါတယ်ဒီဇိုင်နာကလက်ရှိကိုယ့်ရဲ့ရိုးရာယဉ်ကျေးမှုကိုလည်းမပြောက်ပြက်အောင်ဒီကဘာလုံးမှာရှိတဲ့ Miss တွေရဲ့ဝေစားစင်မှုကြားကနေပြီးတော့ကိုယ့်နိုင်ငံရဲ့အဆင်အယင်ပေါ်လွင်ထင်ရှားမှုရှိအောင်အများကြီးအသေးစိတ်ကစားဖန်တီးရတဲ့အပိုင်းတွေအများကြီးပါဝင်ပါတယ်အဓိကကမပုံးလို့လူမျိုးတွေရဲ့ဒီဝေစားစင်မှုတွေနောက်ပြီးတော့အဆင်တစားတွေနောက်ပြီးတော့ဒီပိုးစစ်လွန်ရာကျော်ချိတ်ပေါ့နော်ချိတ်ဆိုတကယ်ကိုဗမာမင်းနေအဆက်ဆက်တည်းရဝတ်ဆင်ခဲ့တဲ့ချိတ်ပေါ့နော်တေချာကိုရက်ကန်းနဲ့ရဲလုထားတဲ့ချိတ်တွေအကုန်လုံးဝတ်စားဆင်တဲ့ပုံစံတွေကအစနောက်သပင်ထုံးဝဲမှုအစုံပေါ့နော်အင်းကြီးချင်းနိုင်ငံတွေကယူပြီးတော့သုံးဆွဲတယ်အမှတစိမ့်တသေးတာသုံးဆွဲရရှိရတခုလုံးနောက်ပိုင်းဆိုတခုလုံးသုံးဆွဲရရှိရအဲ့တော့သူတို့တွေကကြတော့ဒီမီဒီယာဘိုင်းရရောဘာရောကိုယ်တွေတဲ့အများကြီးအားတာတော့ဒီတကဘာလုံးကိုသူတို့ကတွဲပြီးတော့ဝတ်စားဆင်မှုတွေပြန့်နှံ့သွားရင်မသိရဲ့လူတွေကသူတို့ပိုင်တယ်လို့ဖြစ်သွားနိုင်တာပေါ့เนาะအဲ့တော့ကိုရီဘက်ကလည်း indict အားတိုက်ပေါ့เนาะဒီပို့စစ်လို့ရကြောချိတ်တွေဒီစပင်ပုံစံတွေထုံးဖွဲ့မှုတွေကလည်းကိုယ်နိုင်ငံရဲ့မူရင်းပိုင်တယ်ဆိုတာကိုပေါ့เนาะဖန်တီးပြီးပေါ်ပြရမယ်ပေါ့အဲ့ဟာမှာပုံလို့လို့ဒီဇိုင်နာတွေမှာလည်းအများကြီးတာဝန်ရှိပါတယ်ကိုရီးယားဓာမျိုးတွေကိုဖန်တီးပြရင်အဲဒီဟာတွေသဘောကျပြီးမှလိုက်ပြီးကိုယ်လူမျိုးတွေကဝတ်စားဆင်ရင်ကြမယ်ဒီဟာတွေကိုဟိုကဘာတိအောင်များများပြနိုင်ရမယ်နောက်ပုံလို့ဆိုရင်ဒီနိုင်ငံတကာ fashion show တွေတွားတဲ့အခါမှာလည်းအဲကိုယ့်ရဲ့နိုင်ငံရဲ့အဓိကပြရမယ်ပေါ့နော်ဒီပိုးစစ်လိုရကြောချိတ်ဒီကိုယ့်နိုင်ငံရဲ့အစဉ်တစားတွေအဓိကနိုင်ငံတကာမြင်အောင်ပြတာပို့လို့တာပေါ့ဒီချိတ်ထမင်းကြီးဝတ်လိုက်တာနဲ့သူတို့ဒီချိတ်တွေနဲ့ဖန်တီးလိုက်တာနဲ့ order ပမာအစပမာပိုင်းနဲ့ဟာဆိုတာသိအောင်မြင်အောင်ပြဖို့ကအားလုံးမှာတာဝန်ရှိတယ်လို့ပုံလို့ဒီဇိုင်နာတွေမှာလည်းအများကြီးတာဝန်ရှိပါတယ်မြန်မာနိုင်ငံဟာတိုင်းရင်းသားလူမျိုးပေါင်းစုံမှီတင်းနေထိုင်ရာပြည်ထောင်စုမြန်မာနိုင်ငံတော်ဖြစ်ပြီးတော့မတူညီကွဲပြားတဲ့ယဉ်ကျေးမှုများနဲ့ရှင်သန်ရာနိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ်။ရှင်ကျေးမှုအမွေအနှစ်များစုံလင်စွာတည်ရှိနေတဲ့နိုင်ငံတော်ဟုပင်ခေါ်ဆိုရလောက်တဲ့နိုင်ငံတစ်ခုလည်းဖြစ်ပါတယ်။နိုင်ငံတစ်နိုင်ငံရဲ့အဆင့်တန်းကိုဖော်ပြပါဆိုလျင်နိုင်ငံ၏ယဉ်ကျေးမှုဟာထိုနိုင်ငံရဲ့အနှစ်သာရပင်ဖြစ်လောက်ပါပြီ။ဒါပြင်ယဉ်ကျေးမှုဟူသည်မှာလူသားတဦးဒါမှမဟုတ်လူသားမျိုးနွယ်စုတို့ရဲ့မွေးဖွားရာမှာနောက်ဆုံးတက်ဆုံးတိုင်အထိထိမ့်သိမ့်ဆောင်လျှောက်တဲ့ဘာသာအယူဝါဒများဓလေ့ထုံးစံများဝတ်စားစင်ရည်မှုများနဲ့ရှင်ကျေးတိမ်မွေးတဲ့စိတ်နေစိတ်ထားများရှင်ကျေးမှုအမွေနှစ်များကိုမျက်နှိုးတံပိုးထားခြင်းများသည်လည်းထိမ့်သိမ့်ဆောင်လျှောက်တဲ့သောရှင်ကျေးမှုအစဉ်လာခေါင်းများပင်ပဲဖြစ်ပါတယ်ထို့နည်းတူမြန်မာနိုင်ငံမှာဆိုရင်လေယဉ်ကျေးမှုအဆင့်တန်းများကိုဖော်ပြနေတဲ့တိုင်းရင်းသားတို့ရဲ့ဝတ်စားစင်ရည်မှုများစွာလည်းရှိကြပါတယ်။ပြည်အောင်စုရဲ့တမိဖြုံများဟုစည်ရင်းသွင်းခြင်းခံရတဲ့တိုင်းရင်းသူအမျိုးသမီးများအနက်ကချင်တိုင်းရင်းသားတို့ရဲ့ဝတ်စုံဟာမြင်ရသူတိုင်းငီးကြည့်ရအောင်လှပလွန်းတဲ့ရိုးရာချက်ခုတ်ထဲများ၊ဂရီပါခြုံထဲများကိုခြုံ၍ခါးတွင်ပဝါရှည်များစီးကာအရှိချထားတဲ့ကယားလူမျိုးတို့ရဲ့ရိုးရာဝတ်စားစင်ရည်မှုများတင်တိုင်းတူအင်ကြီးလက်ပြက်ပေါ်တွင်လေပင်ပလိုင်းပောက်ကိုဖောက်ပြီးရောင်စုံပပွားလေးများဖြင့်အလှဆင်ထားသောခေါင်းတွင်ပဝါအပားလှလှလေးများနှင့်စီးနှောင်ထားတဲ့ကရင်လူမျိုးတို့ရဲ့ဝတ်စုံများမျက်နှာတွင်ပရဲထိုးလေးရှိတဲ့ချင်းတိုင်းရင်သားတို့ရဲ့ဆောင်ဖြူတထည်ကိုဘယ်ဘက်ပခုံးပေါ်မှတင်ပြီးကြံတစကိုညာဘက်ဂျိုင်းအောင်မှပတ်၍ဘယ်ဘက်ပခုံးထက်သို့ပြန်၍တိုင်းချုံဝတ်ဆင်လေးရှိတဲ့အလွန်တင့်တယ်တဲ့မိယိုးဖလာဝတ်စုံများအမားနဲ့ဝတ်စားစင်ရင်မှုအနည်းဆက်ဆုံးဖြစ်တဲ့အင်ကြီးရင်စစ်လက်ရှည်ကိုပလိုင်းပေါက်လေပင်ဖောက်ပြီးတော့ထိုင်မသိအင်ကြီးခတူပုံစံနဲ့ဝတ်ဆင်လေးရှိတဲ့မုံအမျိုးသမီးတို့၏ဝတ်စုံများအပြင်ရင်ကျေးမှုအစဉ်လာမြင့်မား၍အထက်တန်းကျခဲ့တဲ့ရခိုင်တိုင်းရင်းသားတို့သည်လည်းဗုဒ္ဓဘုရားရှင်၏သင်ငန်းဝတ်ဆင်ပုံကိုလေးစားကြည်ညိုသောကြောင့်အတူယူကပတ်စိုးအင်ကြီးခေါင်းပေါင်းထမိန်များကိုဖေဘက်သို့ချ၍ဝတ်ဆင်သည့်ဓလေ့ထုံးစံများပင်နီရင်စစ်တိုက်ပုံများကိုခပ်ပွားပွားရှမ်းပေါင်းမီနှင့်တွဲဖက်ဝတ်ဆင်လေးရှိတဲ့ရှမ်းတိုင်းရင်သားတို့ရဲ့ရိုးရာဝတ်စုံများသည်လည်းမြန်မာနိုင်ငံရဲ့ရင်ကျေးမှုတစ်ခုအနေနဲ့ပါဝင်လေးရှိပါတယ်။ဒါ့အပြင်တိုင်းရင်သားတို့ဟာနိုင်ငံသားထည်များကိုအာမကူပဲမိမိတို့စိတ်ကြိုက်အရာများဖြင့်ရက်လုံဝတ်ဆင်ထားကြသည်မှလည်းချီကျူးဂုဏ်ယူဖို့ကောင်းတဲ့မြန်မာနိုင်ငံရဲ့ရင်ကျေးမှုအစဉ်လာတစ်ခုပင်ဖြစ်ပါတော့တယ်။
ပြန်လဲဖန်တီးရဲ့ချိန်မှာအချိန်ကတော့ဝတ်စုံတစ်ခုနဲ့တခုမတူပါဘူးတခါလေးလဲမှတော့ဒီခြိသားလေးတွေနဲ့ပဲပေါ့ပေါ့ပါပါဖန်တီးတဲ့ပုံစံမျိုးလေးတွေလည်းရှိတယ်တချို့ဟာကြောင့်လဲတကယ်ကိုပွဲကြီးပွဲခမ်းတာတွေအတွက်ကိုအသေးစိတ်ပေါ့နော်ဖန်တီးရတဲ့အပိုင်းတွေရှိရယ်ဘယ်ဟာမဆိုဖန်တီးရဲ့ခါမှာအမတို့ကသူ့ရဲ့မူရင်းပေါ့နော်မူရင်းစင်းမြစ်ရဲ့ဝတ်စုံကိုအမတို့ကအဓိကလေ့လာရပါတယ်အဲ့မူရင်းစင်းမြစ်ကိုလေးလာမှဒီပြန်ပြီးတော့ကို creation လုပ်တဲ့အပိုင်းမှာပေါ့နော်တကူဘူလာအရသာလည်းမပြောက်ပြတ်သွားဘူးဒီခေတ်အမြင်နဲ့လည်းပိုအဆင်ပြေတယ်ပေါ့ fashion အနေနဲ့ပေါ့နော်တိုင်းရင်းသားဝတ်စုံရှေးဝတ်စုံတွေကိုဖန်တီးကျင်တဲ့အခါကျလို့ရှင်ရှေးဓာတ်ပုံထောက်ထားတွေကိုပြန်ကြည့်ကြည့်ပြီးတော့မှအနည်းဆက်ဆုံးဖြစ်အောင်ဒါလိုက်ပြန်ပြီးတော့ဟိုဖန်တီးတာရှိသလိုခေတ်အမြင်နဲ့ပြန်ထွင်တဲ့အခါရှိရအဲ့လိုထွင်တဲ့အခါကျလို့ရှင်အမတို့ဒီဘောနော်ဆိုရှယ်မီဒီယာတွေခေတ်စားလာတဲ့အချိန်မှာဗောနော်အရန်ဟိုဟာဗောပြောခံရတယ်ဗောနော်ဒါတွေကိုဖျက်ဆီးတယ်ရိုးရအောင်ဖျက်ဆီးတယ်အဲဒီလိုမျိုးမဟုတ်ဘူးဗောနော်အဲ့လိုမျိုးတွေဟိုပြောခံရတာရှိတယ်အမကိုယ်တိုင်လည်းဖြစ်မယ်ဒါမှမဟုတ်တခြားအမတို့နဲ့အဲတူတူဗောနော်ဒီဇိုင်နာခေတ်အစရဖန်တီးတဲ့သူတွေစီမှာဟိုပြောခံရတဲ့ဟာလည်းရှိတယ်အဲ့ဒီအခါမှာနောက်တွန့်သွားတယ်ညီမလေးအကုံတော့ဟိုဒီဖန်နီးဖို့ဘောနော်အပြုတ်သဘောနဲ့အမအကိုပြောပြပေးရလို့ရှိတယ်အဲ့ဒီခါကျတော့အပြုတ်သဘောနဲ့လာပြီးသမီးရေဒီဟာတွေကဒီလိုမဟုတ်ဘူးဒါတွေကိုဒီလိုဖန်တီးရတယ်နောက်တစ်ခါကျလို့ရှင်လို့ရှင်အန်ဒီတို့ကိုဖုန်းဆက်ပေးပါဆိုပြီးတော့အဲ့လိုမျိုးလေးပြောလာရလို့ရှိတယ်အဲ့လိုဖြစ်တဲ့ခါကျတော့အမတို့ပညာတွေကတိုးတက်လာတယ်အတွေ့အကြုံလည်းပိုရလာတယ်အဲ့လိုမျိုးဆိုလို့ရှင်တော့ပိုကောင်းပါတယ်ညီမလေးဟိုဒါမှမဟုတ်လို့အောက်ကနေပြီးတော့ဟိုကောမန့်နေမှာဘောနော်ဟိုအပြတ်သဘောမျိုးနဲ့ပေါ့နော်ဟိုပြောတဲ့အခါကျတော့အမတို့ကဒီဘက်ကိုမလှည့်ပြစ်တော့ဘူးအဲအဲ့ဒီအခါကျတော့ကိုယ်တွေလိုပဲကိုယ်နောက်ကနေပြီးတော့ဖန်တီးမဲ့လူတွေကလည်းအော်ဒီလိုလားဆိုပြီးတော့စိတ်ပူသွားတယ်စိတ်ပူသွားတဲ့အခါကျတော့ဟိုခေတ်အမြင်နဲ့ပဲပေါ့နော်အဲပြန်ပြီးတော့ဖန်တီးပြစ်တာများတဲ့အခါကျတော့ဒီဝတ်စုံတွေကိုအပြုတ်သဘောနဲ့ပြောတဲ့သူတွေများလာတဲ့အခါကျလို့ရှင်ဒီ fashion designer တွေကဒီအရာတွေကိုပြန်ပြီးတော့ဖန်တီးပြစ်မယ်လို့အမထင်ပါတယ်ပြောဟိုရိုးရဝတ်စုံလို့ပြောလိုက်တာ ਨੇ ဒီမြန်မာနိုင်ငံတည်းမှာရှိတဲ့တိုင်းရင်းသားတွေရဲ့ဝတ်စုံကလည်းဒါအရေးကြီးတဲ့အခန့်ကဏ္ဍမှာပါနေရေပေါ့နော်လူမျိုးစုတစုချင်းစီမှာကိုချစ်ရတဲ့ကိုယ့်ရဲ့အမွေအနှစ်ဆိုတာကလည်းဒါရိုးရဝတ်စုံနေရမပါမဖြစ်ပါတယ်ပေါ့နော်အဲ့တော့ခေါင်းပေါင်းဝတ်တာပြီးသွားရင်အိမ်ကြီးအဖုံးနေဝတ်ရတဲ့ accessory တွေဒါတွေကစပေါ့နော်ဒါတွေကစဒီတေချာထိမ့်သိမ့်ပြီးတော့မှဟိုဝတ်ဆင်မဲ့အမြဲတမ်းပွဲလန်းတပင်တွေမှာချပြမယ်ဆိုလို့ရှိရင်တော့ကိုယ့်ရဲ့ရိုးရအမွေအနှစ်ကိုထိမ့်သိမ့်ရလဲရောက်ပါတယ်ရှင်မြန်မာတို့ရဲ့တိုင်းရင်းသားလူမျိုးကွဲတစ်ခုဖြစ်တဲ့လီစုတိုင်းရင်းသားလူမျိုးတို့ဟာလည်းကချင်မျိုးနွယ်စုဝင်လူမျိုးများဖြစ်ကြပြီးတော့မြန်မာနိုင်ငံမှာ AD 900စုကလေးကမှီတင်းနေထိုင်ခဲ့ကြတဲ့တိုင်းရင်းသားများဟုသိရှိရပါတယ်ဒါကကြတော့သူတို့ရဲ့ပူတာဝတ်စုံပေါ့နော်ဆောဆောပြောရတယ်မှာပါတယ်ဒါကတကယ်စင်ဆွဲလေဆိုတာဒါပေမဲ့ဟိုကိုပြန်ပြီး creation လုပ်တဲ့ပိုင်းကျတော့စင်ဆွဲတဲ့ဒီခေတ်မှာရဖို့မလဲတော့ဒါဟိုကျဲသီးလိုဟာမျိုးပေါ့ဒါပေမဲ့စင်ဆွဲတဲ့အနည်းဆက်ဆုံးတူတယ်ဒီလိုအဖြူဆွတ်ဆွတ်တဲ့ဆိုင်နည်းနည်းဟိုစင်ဆွဲရအောင်အဲစင်ဆွဲရောင်လေးကိုအသုံးပြရမှာပေါ့ဒီနေရာရဲ့ဒီနေရာရဲ့ဒီပုံမှန်မှာဝတ်ကြတာတော့အထူးကသမီးရဲ့ဒီအနဲ့ရဲ့ဒီအစိမ်းကာလာရဲ့အရေးကြီးရဲ့ပြီးွားရင်သူ့မှာဒီမှာကာလာလေးဆက်တယ်ကာလာဆက်တာကိုသမီးကြိုက်တဲ့ဟို fabric အစအကိုသုံးပြီးဆက်လို့ရပါတော့ကာလာယူကာလာအယူလေးတော့ဒီကာလာလေးယူအောင်ပါပေါ့ဒီမှာလေးကာလာဆက်တယ်ပြီးရင်သူ့မှာအလွှာရှိရယ်နော်ဒါတက်တက်အပေါ်ကလွှာဒါအောက်မှာတက်တက်ဝတ်တာရယ်အဲသူတို့ရိုးရိုင်ရာဒီအမီလေးပါတာပေါ့နော်ရှမ်းပြည်မှာနေတယ်အဲလီစုလူမျိုးတွေရဲ့ဝတ်စုံပေါ့နော်ဒါရှမ်းပြည်မှာတောင်နဲ့မြောက်ရှိတာကမှဒါမြောက်ပိုင်းရဲ့ဝတ်စုံလေးပေါ့နော်ဒီဝတ်စုံကတော့နည်းနည်းဒီခေါင်းပေါင်းတို့ဘာလို့လဲပါတယ်နော်သူကရှမ်းဆိုတာပအိုးတို့ဘာလို့မျိုးပဲခေါင်းပေါင်းပုံစံလေးပေါ့ဒီဟာလေးညာလေတကယ်တမ်းတော့သူကတကယ်ကိုပိတ်ဆိုင်နေပဲပေါင်းတာပဲဒါပေမဲ့ဒါသမီးပါသမီး creation ပြန်လုပ်လို့ရတာပေါ့ဒါကကျတော့နီဂျီနာမှာဝတ်တဲ့လီစုဝတ်စုံလေးပေါ့နော်ဒီဝတ်စုံတွေကတော့ပို့ပြီးတော့နည်းနည်း colorful လေးဖြစ်တယ်ဒါဆိုလဲဆွတ်ဆွတ်ဟိုဒီချေရိုပရမတ်ခေါရှင်းပြထားသလိုပဲအဲသူ့ဒေတာခိုင်ဟာကိုမူတည်ပြီးတော့မှသူတို့ကာလာဟိုကာလာလေးတွေအစင်တစားလေးပေါ့ဒီမှာဆိုရင်မောင်းလေးတွေနဲ့ခြူလေးတွေပါတယ်နော်သူ့ accessory ထိုးထားတာလေးကိုကြည့်ကြည့်လေဒါမြကြီးနားဆိုတာကချင်ဟာမျိုးလေးတွေအသုံးပြုထားတာပေါ့ဒါကတော့မိုကုတ်ဝတ်စုံကတော့အခုစောစောကမခင်လေးຫນွယ်တို့ရဲ့မိုကုတ်ဝတ်စုံပေါ့နော်သူတို့ရဲ့လီစုလူမျိုးဝတ်စုံပေါ့ဒီဝတ်စုံလေးကလည်းဟိုကြည့်လိုက်ရင်တော့ရှင်းရှင်းလေးပဲဒါပေမဲ့ဒီဝတ်စုံလေးမှလည်းလှတယ်။သူကကြောင့်မိုးကုတ်ကအေးတဲ့နေရာဖြစ်တဲ့အတွက်တကယ်အသုံးပြုရတဲ့အသားတွေကထူတယ်ပေါ့နော်။ဒါတွေဆိုလဲအရန်ထူတယ်။ဒီသွေးမိုးတွေနဲ့
ပြီးတော့ဒါဟမ်မိတ်လက်တင်နဲ့ဟိုလာပေါင်းများစွာရက်ပြီးတော့မှဒီတန်မိုးရှိရဲ့ဝတ်စုံရိုးရဝတ်စုံဖြစ်အောင်လို့တီထွင်ဖန်တီးထားတာပေါ့နော်လီစုလူမျိုးများဟာဆိုရင်စာပေရင်ကျေးမှုမပေါ်ပေါက်ခင်တောင်ယာခုတ်ခြင်းနဲ့လက်မှုပညာရက်များကိုသာကျွမ်းကျင်စွာလုပ်ကင်ခဲ့ပြီးတော့1906ခုနှစ်တွင်သာသနာပြုအင်္ဂလိပ်ဆရာကြီးဂျေအိုဖရေဆာနှင့်ကရင်လူမျိုးဆရာကြီးဥပတော်တို့ကရောမအခရာများကိုအခြေပြု၍ပြည်အလုံး40ပါရှိတဲ့လီစုစာပေကိုတီထွင်ပေးခဲ့ကြပါတယ်။ထိုမှတဆင့်ထိုစာပေကိုလီစုလူမျိုးများအသုံးပြုခဲ့ကြပြီးပညာရေးနဲ့လူမှုရေးနယ်ပယ်များမှာတိုးတက်မှုတွေရှိလာခဲ့ပါတယ်။ဒါ့အပြင်ထိုတိုးတက်မှုများနဲ့အတူလီစုတိုင်းရင်းသားတို့ရဲ့ရိုးရာယဉ်ကျေးမှုနဲ့ဝတ်စားစင်ရင်မှုတို့မှလည်းထင်ရှားပေါ်လွင်လာခဲ့ပါတယ်။လီစုတိုင်းရင်းသားတို့ရဲ့ချစ်စရာကောင်းတဲ့ရိုးရာယဉ်ကျေးမှုဝတ်စားစင်ရင်မှုနဲ့အတူအလွန်ရိုးသားပြီးအေးချမ်းစွာနေထိုင်တတ်တဲ့တောင်ပေါ်သားများပင်ဖြစ်ပါလိမ့်တယ်။လီစုတိုင်းရင်းသားရဲ့ဒီမိန်းကလေးတွေရဲ့ဝတ်စုံမှာအဓိကတော့သူကပပွားလေးတွေကိုအဓိကသုံးတာပေါ့နော်ဒီသူတို့အဖြူကလေးတွေဆိုရင်ဒီဆလွယ်တိုင်းမှာအဖျားမှာပပွားလေးတွေပါတယ်အဲ့ပပွားလေးကိုထိမိွားရယ်ဆိုရင်သူတို့ယူရတယ်တပါပေါ့နော်သူတို့ရဲ့ရိုးရာတလီလေးရှိတယ်နောက်ပြီးရင်သူတို့ရဲ့ဒီခေါင်းပေါင်းတို့သူတို့ရဲ့ဆလွယ်တွေမှာဒီစင်ဆွယ်တွေကိုသွေးထားတဲ့ဟာပေါ့နော်ဒီကြဲသီးလိုအလုံးပြားဝိုင်းဒီခရင်အောင်အဖြူအလုံးကျဲသီးလို့အလုံးလေးတွေပါတယ်ပေါ့ဆိုတော့အခုနောက်ပိုင်းအောင်တော့ဆင်ဆွဲမဟုတ်ဘူးပေါ့နော်ဒီနောက်ပိုင်းတော့ဒီလိုပလတ်စတစ်တို့ပါတော့ပေါ့နော်ခင်မိတဲ့ဟာလေးတွေနဲ့တော့ပြန်ပြီးတော့ဖန်တီးထားတဲ့ပုံစံရှိရပါပေါ့နော်ဒါပေမဲ့အဲသူတို့ရဲ့ဒီလီစုလူမျိုးတွေအများစုကသူတို့ကဒီလိုတောလိုက်ကြတာတောလိုက်ကြတယ်ပေါ့နော်သူတို့ရဲ့ရိုးရာအရာပေါ့ဆိုတော့သူတို့တိုးကနေရလာတဲ့ဒီဆင်ဆွဲကိုအသုံးပြုထားတဲ့ပုံစံမျိုးလေးတွေအဓိကပါတယ်နောက်ပြီးရင်ဒီကော့စီလေးတွေနောက်ငွေတွေပတ်စံရှိရဲ့လူတွေဆိုတော့ဒီငွေတွေနဲ့ဖန်တီးထားတဲ့ဒီလေပင်လေကက်ပေါ့နော်လေကက်အစင်တစားဆွဲကြိုးတွေအသုံးပြုတယ်အဲနောက်ပြီးတော့ဒီပပွားလုံးလေးတွေပပွားဖွားလေးတွေအသုံးပြုပါတယ် BC 939တွင်ဒီမောဆုနယ်မြေသူအခြေချကကယန်းလူမျိုးနှင်းတကွာကယင်နီသားချင်းတွေဖြစ်ကြတဲ့ကယားလီကယောပကူမိုနိုနှင့်ခေးပါတို့၏နိုင်ငံအဖြစ်အစပြုတည်ထောင်ခဲ့ရမှာထိုတည်ထောင်မှုနှင့်အတူကယန်းလူမျိုးတို့ရဲ့စီရင်ထုံးဖွဲ့မှုဟာလည်းယဉ်ကျေးမှုထုံနှံတရက်အနေနဲ့ပေါ်ပေါက်လို့လာခဲ့ပါတယ်။ဟာဟိုလည်းနဲ့ဖြူတို့ကယန်းရီဝန်တီဂေါ်ကယန်းရီဝန်တီဂေါ်ကောင်းတယ်ဒီအတိုင်းကြီးအာဘီကိုဘီကိုပြန်လို့ဟောစီဂျာဟာရဲပထမဲဟောစီရယ်ဒီဟောစီဂျာโอเค1 2 go ဟောစီဂျာဟောစီဂျာရှိဟောင်းကယန်းလူမျိုးတို့မှာဆိုရင်အမျိုးသားတို့ဟာဝါချီဖြင့်ရက်လုတ်ထားတဲ့ခွပါသောဖောင်းမီတို့ကော်လန်နှင့်လမောင်းစုမပါသောအင်ချီတို့ကိုသာဝတ်ဆင်ကြလေရှိပြီးတော့အမျိုးသမီးတို့မှာမူအမျိုးသားများကဲ့သို့ပင်ကော်လန်နှင့်လမောင်းစုမပါသောအင်ချီကိုခြေတလုံးအထက်နားဒူးကောင်ပုံထိအဖြူရောင်ရှိသောတင်တိုင်းအင်ချီကိုသာဝတ်ဆင်ရလေရှိပါတယ်။အတူချုံအဖြစ်ဖော်ပြရသောချီဖြူရောင်အစလေးချမ်းဆက်တို့ကိုချုပ်ဝေ့ရပြီးသပင်ရှေကိုလည်းစတုံးထုံး၍ခေါင်းပေါင်းဖြင့်ရှစ်ပတ်ထားရခြင်းမှာကယန်းတို့ရဲ့ဝတ်စားစင်ရင်မှုတစ်ရက်ပဲဖြစ်ပါတယ်။လေလောင်ကျွဲ့ဘန်းလောင်ကျွဲ့ဥကခောက်ဥကကရာတော့ကခောက်ဘန်းတော့အစီလော့ကယန်းသူများနဲ့ထူးခြားတာဘာလေးလဲဆိုရင်ဒီအလိုက်လေးရှိတယ်ပေါ့နော်။ဒါလေးသူများနဲ့မတူအောင်ဘာကြောင့်လဲဆိုတာသူရှင်းပြခဲ့တာဒီကြီးတွေမူမူရတဲ့ကြောင့်အတူလေးဥစဉ်တော့တရားရှက်ကြတယ်။ဟောအရှင်လေးပြောင်းသူဝကြတယ်သူကအရင်ကဒီလောက်ဒပိုင်းပဲဒီဒပိုင်းပဲပေါ့နော်ဒါဆိုဒီကသူကပေါ်မှာထားတယ်အရင်ကဖူးကျွန်တော်ဖူးဖားပြီးပြင်လို့ဆိုရင်ဒီအေဂျီပူမလားဒီအနီစာနည်းနည်းပေါ်မှာသူတို့ကလာတယ်လို့သူတို့ယူစားတာဒါကရန်ထဲစစ်စစ်ဒါခေါပေါင်းလေးလှုပ်လို့ရတယ်ပေါ့နော်သူပြောကလေးပူးတာလေလေးပူးလို့လို့ရတယ်သူကဒီမကြီးတူတူတည်းလားမကြီးတော့ဒီမှာဒီမှာအစိမ့်ဖက်ဆိုရင်အဖြစ်ဖက်လဲတယ်အနီဖက်အမီဖက်လဲတယ်ဟုတ်ဟုတ်အမီဖက်လဲဆိုဒီအမီဒီကချောင်းအမီဖက်လဲဒီချောင်းအမီဖက်လဲနော်ဒီဖက်ပြည့်ကြတယ်အမီဒီဖက်ပြန်လဲတယ်အစင်းကအဖြစ်ဖက်ပြန်လဲတယ်ဆင်းလိုက်ဒီမှာ
ဲ့လိုပုံစံသူက secret ပြောရမယ်ဆိုရင်ဖေမေဦးရင်တပ်ဖို့ထားတယ်အဲ့လိုပြန်ဖို့ထားတာဟုတ်သူကဒါဒီအစိမ့်နော်စိမ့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 ်ဒီဖက်လဲလိုက်တယ်ပြောဒီဖက်ပြန်ကြည့်တော့လေနီနဲ့နေမြဲအစိမ့်စိမ့်ရဲ့လိုပေါ့နော် secret light ရှိတာဒါကတရက်ကတကယ်မူရင်းလဲဟောင်းတကယ်ကျွမ်းကျင်မှဒါကိုတိနားလဲတယ်ပေါ့နော်ဒါကျွန်တော် secret ဆိုတာရှိတယ်ဒါပုံစံကြည့်စေ哦ဒါကရေဦးစားနဲ့တူတာပဲဆိုတော့ကိုလိုအဲ့လိုပဲပြောကြဒါပေမဲ့တကယ် secret ဆိုရှိရမတူတာလေးတွေပေါ့နော်ဒါပြင်အမျိုးသမီးများဟာအစဉ်တစားအနေနဲ့နှစ်ထောင်ဆွဲခြင်းပြုပတိအသေးအကြီးတို့ကိုဆလွယ်တိုင်းခြင်းလယ်တွင်ဆွဲခြင်းနှင့်ခြေချင်းဝတ်တို့ကိုပါဝတ်ဆင်ထားခြင်းတို့ရှိကြပါသည်။ကယန်းကြီးကဲတို့ကမိခင်လောင်အမျိုးသမီးငယ်တို့ကိုကယန်းလူမျိုးများအတွက်တသက်မှတ်မှတ်ရှိစေမယ့်အသိမှတ်ပြုလက္ခဏာတစ်ရပ်အနေနဲ့မဲရော၎င်းမှပေါက်ဖွာလာတဲ့အမျိုးသမီးများဟုအထောက်ထိပ်ထားရည်စူးပြီး၎င်းတန်ဆင်ရင်ထုံးဖွဲ့မှုတစ်ခုဖြစ်တဲ့ရွှေဝါရောင်ကြေးခွေးများကိုလယ်ဘင်းတွင်ရစ်ပတ်ထားပြီးဝတ်ဆင်စေခဲ့ကအမျိုးသားရေးတစ်ရပ်အနေနဲ့ဆောင်ရွက်ခဲ့ကြပါသည်။ကြေးပတ်၍လယ်ဘင်းရှည်ခြင်းသည်ကယန်းလူမျိုးများအကြားတွင်လယ်တန်ရှည်လေးပို၍တင့်တယ်လေးဟု၍သတ်မှတ်လေးရှိကြပါသည်။ဤသို့ဖြင့်ကယန်းလူမျိုးတို့ရဲ့ဝတ်စားစင်ရင်မှုနှင့်ဒလေထုံနှံ့တို့မှာခေတ်အဆက်ဆက်မှယနေ့အထိခိုင်မာသည့်သမိုင်းကြောင်းများရှိခဲ့သည်လို့ယုံကြည်သတ်မှတ်လို့ရပါတယ်။လူမျိုးတစ်မျိုးရဲ့ခန်းထားတဲ့သမိုင်းကြောင်းနဲ့သူတို့ရဲ့ကြွယ်ဝမှုကိုကြည့်ကျင်တယ်ဆိုလို့ရှင်တော့အဲ့ဒီတိုင်းရင်းသားတွေရဲ့ဝတ်စားစင်မှုမှတ်တမ်းလေ့လာရမှာဖြစ်ပါတယ်။မြန်မာနိုင်ငံသည်ယဉ်ကျေးမှုနှင့်တယင်ဇာတာပေါများတဲ့နိုင်ငံတစ်နိုင်ငံဖြစ်သည့်အပြင်တိုင်းရင်းသားလူမျိုးပေါင်းစုံနေထိုင်ရာနိုင်ငံတစ်နိုင်ငံလည်းဖြစ်ပါတယ်။ထိုကဲ့သို့တိုင်းရင်းသားပေါင်းစုံတွေထဲကမှရှမ်းတိုင်းရင်းသားတို့ဟာလေမြန်မာနိုင်ငံရဲ့လူမျိုးကြီးတစ်ခုဖြစ်ပြီးတော့ရင်းတို့နေထိုင်ရာရှမ်းပြည်နယ်ဒီလေတိုင်းနယ်ပြည်နယ်14ခုမှာဧရိယာအကျယ်ဆုံးပြည်နယ်တစ်ခုဖြစ်တည်ရှိလို့နေပါတယ်။ဝတ်စားစင်ရင်မှုနဲ့ပတ်သက်ပြီးရှမ်းတိုင်းရင်းသားတို့ရဲ့ဝတ်စားစင်ရင်မှုနဲ့ဓလေ့ထုံနှံများဟာဆိုရင်အဆင့်တန်းမြင့်မားပြီးစနစ်တကျရှိခဲ့သည်ဟုဆိုရပေမည်ဖြစ်ပါတယ်။ရှမ်းတိုင်းရင်းသားတို့ဝတ်စားစင်ရင်မှုတွေကိုလေ့လာရတဲ့အခါမှာလေရှမ်းစော်ဘွားနဲ့မဟာဒေဝီတို့ရဲ့ဝတ်စားစင်ရင်မှုများဟာတိတ်ကိုခန်းထားခဲ့ကြောင်းမှတ်တမ်းတပုံများအရသိရှိခဲ့ရပါတယ်။ရှမ်းတိုင်းရင်းသားတွေရဲ့ဝတ်စားစင်ရင်မှုရိုးရာဝတ်စုံတွေဆိုလို့ရှိရင်လည်းစီကန်းချက်လည်းအလွန်ကြီးတယ်လို့အရန်ကိုလည်းတိတ်မွေးခဲ့ပါတယ်။တကယ်လို့ပေါ့နော်ဒီရှမ်းအမျိုးသမီးဝတ်စုံထဲမှာပါတော့နော်ဒီနန်းတွင်ဝတ်စုံနဲ့ဒီအရက်ပေါ့နော်အရက်သားဝတ်စုံတွေပါဒီပုံမှန်ပေါ့နော်အဝိစုံနဲ့ဘလူးကွာလဲဆိုရင်ကြတော့ဒီလိုမျိုးကျွန်တော်တို့အရက်တလိမှာတော့ဒီလိုမျိုးတပိုင်းတနိုင်ပါတော့အိမ်တွင်လက်မှုလုပ်ငန်းဖြစ်တဲ့ဒီရက်ကန်းရက်ကန်းတွေဒီခြိထဲတွေအများသောဖြစ်နေနော်ဒီဝါခြိတဲ့နေခတ်လို့တဲ့ခြိထဲအမျိုးအစားကိုတုံညာကြနောက်ပြင်ဆိုရင်တခြားအတိုင်းပြည်တိုင်းတင်တွင်းနေပါတော့ပိတ်တယ်လည်းတုံနေပါတော့ဒါကြတော့ဒီအင်းလေးရရက်တဲ့ပိုးဖြစ်မယ်ဒါတော့ရွှေရွှေကိုမှသူကရွှေနန်းချိုးဒီလိုလေးခွေလိုက်တာခွေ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 အပေါ်မှာလေခွေလိုက်ပြီးအဲ့လိုထိုးလိုက်တဲ့အချိန်မှာသူကကြီးချီလေးတွေကဟို sequence လို့ဆိုတဲ့ဘောပြောအဲ့လိုလေးဖြစ်သွားတယ်။ဒါပေမဲ့ဒါကအပြားမဟုတ်ဘူးအဝိုင်းလေးခလေးမှာလွတ်နေကြည့်ကြည့်နော်။ဒါဟုတ်ရွှေစစ်ဒါပေမဲ့ဒါနှစ်တရာလောက်ရှိသွားပြီဆိုတော့မဲလာပြီဒါပေမဲ့ဟိုမဲလာဆိုကြီးတွေပါကြီးတော့ပေါ့နော်အဲ့လိုမျိုးဟိုလှုပ်လိုက်တာရွှေပဲတော့နောက်ဒီလိုမျိုးပေါ့။ဒါဆိုတော်တော်လေးတယ်ဒါရွှေနဲ့ထည့်ရထားတာ။ဒါဒါဒီလိုရိုးရိုးဟုတ်တန်တူကွင်းကိုမှဒါရွှေမြင်နေရတာ။တော်တော့ကွာဒီဟာကိုမီးရှို့ပြီးတော့ချွတ်လို့ရှိရင်ရွှေပြန်ထွက်တယ်ရွှေပြန်ရွှေပြန်ထွက်တယ်ဒီဟာအထူးသဖြင့်အယောင်ကာလာခွဲခြားဝစ်စားစင်မှုတွေဟာရှမ်းတိုင်းသားတွေရဲ့တိတ်ကိုလှပတဲ့လူနေမှုခံပန်းကိုအကောင်းဆုံးပုံဖော်နိုင်ခဲ့ပါတယ်အဓိကကတော့ဒီရှမ်းမျိုးသားပေါ့နော်မျိုးသားဝစ်စားလူနေမှုမှာမပန်းဖြစ်ကခေါင်းပန်းအရေးကြီးတယ်ပန်းပြျော့လေးအယောင်ပန်းပြျော့လေးရှိမယ်နောက်ပြင်းဆိုရင်ကျွေးပေါ်တီးရောင်ကျွေးပေါ်တီးရောင်မျိုးပေါ့နောက်ပြင်းဆိုရင်စင်ဆွေရောင်နောက်ပြင်းစင်ဆွေမှလည်းနည်းလေးဝါတဲ့အယောင်မျိုးပေါ့နောက်ပြင်းအဖြူဓာတ်အဓိကတုံးတဲ့အယောင်တွေပေါ့တချို့အပြားတို့အစိမ်းတို့အနီတို့ကျတော့မတုံးကြပါဘူးနော်ရှမ်းကောင်းပေါ့ခေါနန်းမှာတုံးတာတလို့နှစ်ဖက်အဆကိုသူကပိတ်ပြီးတော့ချုပ်ထားတာတလို့လေးပေါ့ပိတ်တလို့ပိတ်ချုပ်ထားတာအဲ့ဒါအမျိုးသမီးလားဖောက်ပြီးတော့ပြန်ဒီမှာနမူနာအမျိုးသမီးလားအမျိုးသားအမျိုးသားနောက်ခုနလိုမျိုးမပိတ်ချုပ်ပဲနဲ့သူကအလျားလိုက်အရှိအရှိလဲပေါင်းတယ်
အလျားလိုက်အရှိခါကျသူကအမိတ်ကလေးခြားတဲ့အချိန်အမိတ်ခြားတာတော့အမိတ်ထောင်တာတော့အဲ့လိုတွေတော့အလျားလိုက်အရှိအဲ့လိုမျိုးပေါင်းတယ်။ကျွန်တော်အတွင်းသားချုပ်တဲ့အပိုင်းတွေမှာလက်ချုပ်အပိုင်းကိုပဲအထူးသဖြင့်ခြေထည်တွေကိုအတွင်းခံပြီးတော့ဖန်တီးခဲ့တဲ့အပိုင်းတွေကတိတ်ကိုစိတ်ဝင်စားစရာကောင်းပါတယ်။ခြေထည်ကအထူးကခြေထည်မှာကျွန်တော်ကဘယ်လိုတွေပွားလဲဆိုရင်တော့ဒီတာမန်ဝတ်စုံနဲ့ကျွန်တော်ကတော့နော်စင်တာလူလို့ခေါ်တာလူတာယွန်းတာကွင်းဆိုတဲ့ဒီလုံးခြေတွေပေါ့နော်။အရာဒီကိုကျွန်တော်ကတော့ခြေအတိုင်းပဲနော်အတိုင်းခြေဒီအာနောက်ပြီးဆိုခတ်တဲ့လွန်းနေရာလဲခြေဓာတ်နဲ့ပဲခတ်လောက်တာပေါ့အောက်ခြေပိုင်းကလည်းခြေနဲ့ဆက်တယ်တချို့လဲငွေကြီးချမ်းသာတယ်လို့ပတ်စံရှိတယ်လို့ဆိုရင်လည်းသူကအနေနဲ့ဖဲဓာတ်နဲ့တချို့လုံးဝစင်တယ်ပေါ့အပေါ်ရင်ရွှေကြည်တို့ငွေကြည်တို့ဘော်ဂျယ်တွေရဲ့အယောင်ကာလာသုံးမှုတွေကိုလေ့လာတဲ့အပိုင်းတွေမှာလည်းတိတ်ကိုစိတ်ဝင်စားစရာကောင်းပါတယ်မြမရွှေကြည်တို့တွေကအဲရှမ်းဝစ်စုံတွေမှာအများကြီးပါတယ်အတော်တော်များများရှမ်းဝစ်စုံရဲ့ဟိုဟာပေါ့နော်အလှဆင်တဲ့ပစ္စည်းကရွှေကြည်တို့တွေများတယ်ရွှေအစစ်တင်တယ်လည်းဖန်တီးထားတယ်ရှမ်းဆော့ဘွားတွေကဟိုတုန်းကတကယ်ကိုကြီးကျယ်ခမ်းနားခဲ့တာပေါ့နော်ဒီဆော့ဘွားရဲ့ဝစ်စုံတွေဆိုတာလည်းတကယ်ကိုဒီအနားတွေအဘိတ်တွေမှာရွှေကြည်ထိုးတွေနဲ့ပေါ့အဲ့ခက်ကဆိုတော့ဒီရွှေကြည်ထိုးဆိုလဲရွှေစစ်ကိုအသုံးပြုခဲ့ပုံရပါတယ်။နောက်ဒီသူ့ရဲ့အစင်တစားတွေဆိုတာလဲအယံကိုခန်းထားလာပါတယ်။နောက်ဆော့ဘွားရဲ့မဟာဒေဝီပေါ့နော်သူဝတ်တဲ့ထမိန်ဆိုလဲဒီလွန်းရာကျော်ကနှစ်ရာချီနေပေါ့နော်အဲ့လွန်းရာကျော်ချိတ်တွေနောက်သူဝတ်တဲ့အဝစားတွေဆိုတာလဲအယံကိုခန်းထားပြီးတော့လှတယ်ပေါ့နော်မဟာဒေဝီရဲ့ဝစားစင်မှုကိုကြည့်မယ်ဆိုလို့ရှိရင်တော့ချိတ်ကိုတခန္တနာဝိစင်တာကိုကျွန်တော်တွေ့မြင်ခဲ့ရပါတယ်အထက်ကသူတို့ခေါင်းမှာဆိုရင်ဒီကြာပေါ့เนาะကြာဖူးသူတို့ရဲ့အမြင့်မြတ်တဲ့ပုံစံကြာကိုအထက်မိန်ထားတဲ့အတွက်ဒီကြာဖူးလေးတွေကိုဇဒိုးအနေနဲ့အသုံးပြုကြတယ်နောက်ထမိန်အနားတွေမှာဆိုရင်ပေါ့เนาะဒီကြာကနုတ်တွေကိုအမြင်ထည့်သွင်းပြီးအလှဆင်တယ်ပေါ့เนาะအဲပြီးွားရင်ဒီခေါင်းမှာဆိုတဲ့ဇဒိုးတွေမှာဆိုလဲဒီကြာဖူးပုံစံဇဒိုးပေါ့เนาะဒီပတ်စံရှိတဲ့လူတွေအတွက်ဆိုရင်တော့တကယ်ကိုရွှေအစစ်ကိုအသုံးပြုပြီးရောမှာဇဒိုးအနေနဲ့ဇဒိုးမှာဇဒိုးအနေနဲ့အသုံးပြုရယ်ပေါ့เนาะနောက်ပုံမှန်လူလက်တန်းစားဆိုရင်ငွေနဲ့အသုံးပြုပါတယ်အာတာမန်လူတွေဆိုတော့ဒီလိုဘောလိုအရာမျိုးနဲ့အသုံးပြုရယ်ပေါ့เนาะ